မွန်ပြည်နယ်ကြိုင်မြို့မြို့နယ်ချောင်းနှခွားဒေသအတွင်းပြီးခဲ့တဲ့နိုဝင်ဘာလ10ရက်မှစတင်ကဖြစ်ပွားခဲ့တဲ့တိုက်ပွဲများကြောင့်ယာယီပိတ်ထားခဲ့ရတဲ့စာတင်ကျောင်းများအနက်မှာကျောင်းဆက်ကျောင်းအားနိုဝင်ဘာလ20ရက်မှစတင်ကပြန်လည်ဖွင့်လှစ်ခဲ့ကြောင်းမြို့နယ်ပညာရေးဦးစီးဌာနနှင့်ဤဆက်သူများထံမှသိရပါတယ်။ပြန်လည်ဖွင့်လှစ်ခဲ့တဲ့အခြေခံပညာစာတင်ကျောင်းများမှာတောင်ကလေးဆံပြကျေးရွာရှိအာထကတောင်ကလေးမိဘသိကျေးရွာရှိအာထကခွဲကျောင်းဖနုံကျေးရွာရှိအာလကခွဲကျောင်းကရင်လိုင်ကျေးရွာရှိအာလကခွဲကျောင်းတရကုန်းကျေးရွာရှိအာမကမူလွန်ကျောင်းတောင်ကလေးဆံပြကျေးရွာရှိအာမကမူလွန်ကျောင်းရွှေဝါချောင်းကျေးရွာရှိအာမကကျောင်းဖနုံကျေးရွာရှိအာမကကျောင်းနှင့်တောင်ကလေးဆံပြကျေးရွာရှိအာမကကျောင်းတို့ဖြစ်ကြကြောင်းသိရပါတယ်။လက်ရှိမှာနယ်မြေအခြေအနေတွေအနှဲငယ်တည်ငြိမ်နေတဲ့ဒေသတွေကစာသင်ကျောင်းတချို့ကိုပြန်လည်ဖွင့်လှစ်ပေးလိုက်တာဖြစ်တယ်လို့သိရပါတယ်။ကျန်းရာကြီးပိတ်ထားတဲ့စာသင်ကျောင်းတွေကိုလည်းနယ်မြေအခြေအနေတွေပေါ်မှာမူတည်ပြီးတော့ပြန်လည်ဖွင့်လှစ်နိုင်ဖို့စီစဉ်နေတယ်လို့သိရပါတယ်လို့မြို့နယ်ပညာရေးဦးစီးဌာနနဲ့ဤဆက်သူတို့ကပြောကြားပါတယ်။ပြန်လည်ဖွင့်လှစ်ခဲ့တဲ့အခြေခံပညာစာသင်ကျောင်း10ကျောင်းတွင်ကျောင်းသားကျောင်းသူစုစုပေါင်း3919ဦးတက်ရောက်ပညာသင်ကြားလျက်ရှိကြောင်းသိရပါတယ်။ကြိုင်မြို့မြို့နယ်ချောင်းနှခွားဒေသအတွင်းပြီးခဲ့တဲ့နိုဝင်ဘာလ10ရက်မှစတင်ကဖြစ်ပွားခဲ့တဲ့တိုက်ပွဲများကြောင့်ချောင်းနှခွားကျေးရွာနဲ့အနီးဝန်းကျင်ကျေးရွာများအတွင်းရှိခြေကံပညာစာသင်ကျောင်းစုစုပေါင်း35ကျောင်းအားနိုဝင်ဘာလ23ရက်နေ့မှစတင်ကယာယီပိတ်ထားခဲ့ကြောင်းသိရပါဗျ။အဲ့ဒီတိုက်ပွဲများကြောင့်ကျေးရွာပေါင်း8ရွာမှဒေသခံပြည်သူထောင်ထဲချပြီးစစ်ဘေးတင်းရှောင်ခဲ့ကြရတဲ့အပြင်ချောင်းနှခွားကျေးရွာအတွင်းနေအိမ်10လုံးထပ်မင်းမီးလောင်ပျက်စီးခဲ့ကြောင်းနဲ့နိုဝင်ဘာ18ရက်နေ့နံနက်ပိုင်းမှာအထရန်ဒရာချောင်းနှခွားအား KNU KNLA KTLA PDF ပူးပေါင်းတပ်ဖွဲ့များကစစ်ရေးအမိုင်းခွဲဖြိုချဖျက်ဆီးခဲ့ခြင်းဖြစ်ကြောင်းဒေသခံတွေသတင်းရင်းမြစ်များဖော်ပြချက်များရသိရပါဗျ။ဒါအပြင်တိုက်ပွဲများအတွင်းကြိုင်မြို့မြို့နယ်ပေါ်လော်ကုန်းကျေးရွာမှာအသက်9နှစ်နဲ့8နှစ်အရွယ်မိန်းကလေးငယ်2ဦးသေဆုံးခဲ့ရတဲ့အပြင်မီးသွေးကုန်းကျေးရွာအတွင်းလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်ကလေး2ဦးထိခိုက်ဒဏ်ရာမရရှိခဲ့သေးကြောင်းသိရပါတယ်။အစောပိုင်းကြိုင်မြို့မြို့နယ်ချောင်းနှခွားဒေသအတွင်းနိုဝင်ဘာလ19ရက်မှစတင်ကပြစ်ခတ်မှုများမရှိတော့ကြောင်းလည်းဒေသခံများထံမှသိရပါတယ်။